အားလုံးပဲမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။အေးအမရေမင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့။အာလူမျိုးနဲ့နာမည်နဲ့ဘာသာနည်းနည်းမျှဆက်ပေးပါဦး။ဗုဒ္ဓဘာသာလူမျိုးပါ။နာမည်ကတော့ဒေါမီလာလို့ခေါ်ပါတယ်။ဟုတ်ကဲ့။အာဗမာလူမျိုးပေါ့။အာ။ဟောဗမာလူမျိုးနည်းနည်းလေးဖြည့်အောင်လွဲသွားပါတော့။ဒါဆိုရင်အခုဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာကအတူတူပဲလို့ဘလို့ခံယူတယ်လေနည်းနည်းလို့အာပြောပြပါဦး။မတူဘူးလေ။ဘာသာတွေကအတူတူပဲလား။မတူဘူးလေခရစ်ယာန်ခရစ်ယာန်ဘာသာပေါ့ဗုဒ္ဓဘာသာဗုဒ္ဓဘာသာပေါ့ဟုတ်ကဲ့ဟုတ်ကဲ့သူတို့ကဖယားကအတူတူပဲလို့ခံယူသလားဖယားကလည်းမတူဘူးလေဖယားကလည်းအတူတူပဲလို့ခံတော့ခံယူကြတယ်တချို့ကြတော့တချို့ကြတော့လည်းအဲ့လိုမျိုးမခံယူကြဘူးခွဲခြားထားကြတယ်ခရစ်ယာန်ဘာသာခရစ်ယာန်ဘာသာတသက်ပေါ့အတူဗုဒ္ဓဘာသာကြတော့လည်းဗုဒ္ဓဘာသာတသက်အဲ့လိုမျိုးတော့ခံယူခြားကြတယ်ဟုတ်ကဲ့ဟုတ်ကဲ့တော့ဆိုတော့ယေရှုဖယားအကြောင်းတရားအကြောင်းဘူးသလားမကြဘူး။ဩ။ယေရှုဖျားအကြောင်းတွေတခါမှမကြဘူး။မကြဘူး။ဒီဘက်ကဟိုပါဘောနော်ခရစ်ယာန်ဆရာဒီဘက်ကတော့ဗုဒ္ဓဘာသာအမကြီးပေါ့နော်။မိဖြစ်လို့တာပေါ့။ဒီကနေ့ကျရင်တော့တည်သွားမယ်ဆိုတော့လူတိုင်းရတည်ချတယ်။တည်ချတယ်လေ။အေး။ဟောလေ။တည်ချတယ်လို့ခံယူသလား။တည်ချတယ်။ခံယူရပေါ့။ဟုတ်ကဲ့။အာ။ဟောလို့ဆိုဂရိခရစ်ယာန်လည်းဟိုဟာယေရှုဖျားကလည်းသက်ရှိထင်ရှားရှိတယ်လို့တော့ပြောကြတယ်။ဒါပေမဲ့ကိုကယုံကြည်သူမဟုတ်တော့မသိဘူးပေါ့နော်အများပြောတာကိုပဲကြားခဲ့တယ်သိခဲ့တယ်အဲ့မဲ့ तू ကတော့တက်ရှိတေတော့တေဝါတာတော့မှန်တယ်ဒီယေရှုဖခင်ကတော့တေဝါတာမှန်တယ်ဒါပေမဲ့ခုနပြောသလိုပေါ့ဆူတောင်းဟိုယုံကြည်လို့ဆူတောင်းမယ်ဆိုရင်ဆူတောင်းပြည့်တယ်လို့ပြောကြတယ်အဲ့လိုမျိုးတော့အတန်တော့ကြားဘူးတယ်ကြားဘူးတယ်အဲ့မဲ့ကိုတော့မကြုံဘူးသေးဘူးပေါ့နော်အေးပေါ့အေးပေါ့ဟုတ်ကဲ့ယေရှုဖခင်ကတေပြင်းပြန်ရှင်ပြန်ထမြောက်တယ်ဆိုတာကယုံကြည်စရာအကြောင်းရှိသလားတေတဲ့လူကပြန်ရှင်ပြန်ထမြောက်တယ်ဆိုတာဖြစ်ပါမလားဆိုတာရောဘယ်လိုယုံကြည်စရာအကြောင်းတွေရှိသလားဘယ်လိုယုံကြည်သလဲအဲ့ဒါကတော့အမတို့လူသားတွေသေသွားရင်လေလူဝင်စားဆိုတာတော့ပြန်ဖြစ်တတ်ကြတာပဲရှိလဲရှိခဲ့တယ်ဒါပေမဲ့ဒီယေရှုဖခင်ဆိုတာလည်းရှိကောင်းလဲရှိနိုင်တယ်လေဒါပေမဲ့ကိုတော့မသိတော့မသိဘူးပေါ့နော်အများပြောတဲ့တော့ဟိုရှိကောင်းတော့ရှိနိုင်မှာပါဟုတ်ကဲ့ဟုတ်ကဲ့ဒါဆိုတဲ့တဲ့ရှင်ကျလူသားတွေအားလုံးကသေသွားမယ်ဆိုတာသိချတယ်ဒါပေမဲ့အာအမလည်းတည်သွားပြီးရင်ဘလို့ဖြစ်မလဲဘလို့နေမလဲဘယ်မှာရောက်မလဲဆိုတာရောတည်သလားအာမေခွန်းကကြီးွားကြီးကိုကောင်းကောင်းတာလုပ်တဲ့ရှင်တော့ကောင်းတဲ့နေရာတော့ရောက်မှာပေါ့မကောင်းတာလုပ်ခဲ့ရင်မကောင်းတဲ့နေရာရောက်မှာပေါ့ဟုတ်ကဲ့ကောင်းတဲ့နေရာဆိုတာနဲ့မကောင်းတဲ့နေရာဆိုတာကတည်သလားဘယ်ဟာမျိုးကိုမကောင်းတဲ့နေရာဘယ်ဟာမျိုးကိုကောင်းတဲ့နေရာဖြစ်တယ်ဆိုတာရောတည်သလားတည်တာပေါ့ဟုတ်မကောင်းတဲ့နေရာဆိုတာသူများပေါ်မှာစိတ်ယုတ်စိတ်ယုတ်ဝေးမယ်လူတာတန်းတာတွေမရှိဘူးဆိုလို့ရှိရင်တော့မကောင်းတဲ့နေရာရောက်တယ်။ဩ။သူများပေါ်မှာစိတ်ကောင်းထားရမယ်။လူတာတန်းတာရှိမယ်ပေါ့။ဥပမာအများကြီးမလူနာတော့တထောင်တက်နိုင်တထောင်တထောင်တက်နိုင်တထောင်အဲ့ဒီလိုလေးတွေဟိုစေစနာပါပါနဲ့လူလို့ရှိရင်ဟိုညောင်မင်းညောင်သီးလောက်တွေ့ရင်တော့ညောင်မင်းလောက်အလူဖြစ်တယ်ဆိုတဲ့သဘောမျိုးပေါ့။ဟုတ်ကဲ့ပြောချင်တာကသူတည်ချင်တာအဲ့ဒါမဟုတ်မကောင်းတဲ့နေရာဆိုတော့ကငရဲငရဲကိုပြောတာလားမကောင်းတဲ့နေရာကောင်းတဲ့နေရာဆိုတော့ကောင်းကင်နိုင်ငံကိုပြောတာလားနတ်ပြည်တို့ပြန်မာတို့ကောင်းတဲ့နေရာဆိုတော့ဒီငရဲပဲပေါ့ငရဲပဲကောင်းတဲ့နေရာကျတော့လေဒီဟိုနတ်ပြည်ဘယ်လိုပြောမလဲဆိုတော့ကောင်းဟိုမိုးပေါ်ဟိုလက်သမီးနတ်သားမဖြစ်ခင်တော့မဖြစ်တာတော့မှပဲလူဝင်စားလူဝင်စားတော့ပြန်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ယေရှုဖျားကလောကလူသားတွေအားလုံးအတွက်အတည်ခံပြီးတော့ရှင်ပြန်ထမြောက်တယ်ဆိုတော့ကဘယ်လိုလဲယုံကြည်စရာအကြောင်းတွေရှိသလားအဲ့ဒါကတော့လူသားတွေရောက်တဲ့အတိခံပြီးတယ်ဆိုတာယုံကြည်စရာအကြောင်းရှိလားဆိုတော့ကြုံလဲမကြုံဘူးတွေ့လဲမတွေ့ဘူးလေယုံကြည်သူတွေကတော့ဖြေတာလေးကနော်သူသိတဲ့လောက်လေးပဲဖြေတာကောင်းတယ်ယုံကြည်တော့ဖြေတာလေးရမ်းတော်ပါတယ်အမတို့အတိုင်းတာနဲ့ကြတော့သူများပြောတာကိုပဲကြားခဲ့ရတယ်အမတို့ကိုယ်တိုင်မကြုံခဲ့ဘူးသိလည်းမသိခဲ့ဘူးအဲ့တော့အများအဲ့ယုံကြည်သူတွေနဲ့စကားပြောလို့တာကြားရဒီကြားကြားခဲ့ရကြားခဲ့ရဟုတ်ကဲ့တော်ရနော်စကားပြောတာဒါဆိုရင်အခုဘဝကကို့ဘဝကကျေနပ်မှုရှိပလားအခုတို့လို့တာဒီကောင်းတာလို့တာဒီဒါတွေရောကျေနပ်မှုရှိပလားဘယ်လိုလို့ရှိအောင်မလဲအခုမြီးလေးနှစ်ကောင်ရှင်ပြုထားတယ်သားလေးမြီးလေးနှစ်ကောင်အဲ့ဒါလေးတွေမြီးလေးနှစ်ယောက်လို့နော်အခုဥပမာအခုလာပြီးတော့လူကန်လေးတွေဘာလေးလာတယ်လူတယ်အခုဖခင်ကြောင်းသွားတယ်ဖခင်တွေသွားတယ်လူတယ်အဲကျောင်းလေးသွားတယ်ဥပုပ်လေးပါလေးစောင်းတယ်အဲအဲ့လိုမျိုးလေးတွေပဲရှိသေးတယ်လေဘယ်ကျင်းတတ်မှုတော့ဘယ်ရှိအောင်မလဲမလုံလောက်သေးဘူးလေအေးပေါ့ကို့ဘဝမှာကျင်းတတ်မှုရှိအခုမရှိသေးဘူးပေါ့ဒါဆိုတော့အခုဘဝမှာအသက်ဆုံးရှုံးသွားပြီဆိုရင်ဘလို့ဖြစ်မလဲဆိုတာလည်းမသေးချာသေးဘူးမသေးချာသေးဘူးဟုတ်ကဲ့ဟုတ်ကဲ့ကျောင်းခရစ်ယာန်ဘာသာကျောင်းစာထဲမှာတော့ယေရှုဖျားကငါ့ကိုယုံကြည်တော်သူဒီဘာတစ်ခုမှလုပ်เสียမလို့တော့ဘူးငါ့ကိုယုံကြည်ယုံနဲ့ကောင်းကင်နိုင်ငံရောက်မယ်လို့ပြောထားတာရှိတယ်
daga alui sumbe. Simpiu dari kau muku tu. Lautari malurau. Daga malurau bu. Yesus piaga ko yongji yongne. Kau ngi nengah yau de suraga malui ula. Luaran luar ni, dah me malu ni ni jaro. Di yongji tu de mawen no. Tiu bu no. Yongji tu de wen de luar lo tu ti kau ti lemah bu. Malu jaro alam mule jaro. Jualan jaga ya lah macam ni, malu je lo. Senyap jualan gua kau, wei lembut jom ya u. So lo, senyap dia dah mui. Tapi lo tepat dulu, tapi tu tidak lah ni, tapi jual dah. Tapi mai. Jauh ni dah macam jauh mui lo. Lewat ni nak lembah gua, tu nak le dulu ni ni ber. Tu. Bahau hulu lembah jual ni, nak tepat dulu. Sanario, si dah lah. Adi laut yang ni malu macam mui ni uli, no? Kalau lo le dulu. Di Yesu kayau saya seni lah bosola sauki nyaiu pama, orang mana? Di sauki nyai pama di kayau time, kayau tua ma saya saya Maria, belum ada hobi orang ni dia, nanti orang ni ma kau tu aje. Kita ke, tole. Mula. Okay, dah senang ah, Yesu bawa, okay, wanda le.